အားလုံးပဲမင်္ဂလာပါကျွန်တော်ဂျာကြီးပဲဖြစ်ပါတယ်ကျွန်တော်မမီမကြတော့ဘူးထင်ပါဘာဖြစ်လဲကျွန်တော်ပြောက်သွား3လ4လတော့ရှိပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဂျာထဲမှာပြီးဝကြီးမန်ချက်တော့ဆိုရဲအခုတော့မှကျွန်တော်ပြန်ပေါ်လာတယ်ဆိုတာလေကျွန်တော်ရဲ့ brother တို့ကျွန်တော်လွမ်းလို့ကျွန်တော်ပြန်ပြီးပြတ်ပေါ်လာပါ YouTube ကိုလည်းဆုံးပြသွားနည်းနည်းတော့ကြာပါတယ်ဟို brother တို့ဘယ်မှပြန်မထားတော့ဘူးကျွန်တော်ပြန်လာပြောနော် Okay ဟိုအမေလမ်းကြတယ်ခဏလေးပေါ့နော် Okay brother တို့ကျွန်တော်ရဲ့ဂါတိုင်းကိုလည်းကြည့်ပါဦးဟို what the fuck ကျွန်တော်ညဘသုတ်ပြတ်တန်းနေရပဲလုံးဝကြုံဗျာကျွန်တော်တပတ်လောက်ပြစ်ထားလိုက်တယ်ဂါတိုင်းကြီး YouTube မှာတင်တာနော်ကျွန်တော် great guidance ဆော့တာကျွန်တော်နှစ်ပတ်လောက်ရှိပြီ game စပေါ်တွေကဆော့လာနှစ်ပတ်ကျွန်တော်မပြောတတ်ဘူးနော်မတွက်တတ်တာနော်အဲကျွန်တော်အခုမှဘန်ဘူးတွေပါခူးလာပါညာမှာတရကခူးလာအောင်မယ်ခဏလေး Okay ဒီလောက်ဆိုတော့ရလောက်ပေါ့နော်ဒီမှာတွားရောက်လာအောင်မယ်ဒီမှာစီပတ်တူလိုင်းရမကောင်းကြာအော်ပြကောင်းကောင်း what the fuck daily day တော့ပါရီတော့ရောင်းကြည့်လိုက်ပါနော် 3.7.3K တော့ okay ရောင်းကြည့်လိုက်ပါနော်ဘယ်လောက်ရလဲ what the fuck 9000အော်ပတ်စံပေးတာအော်ရောင်းလိုက်ပတ်စံဘယ်လောက်ရောက်နေဆို daily day ဆိုတာဟိုမျိုးနားလေပြီနား what the fuck မိုက်တယ်ဒါတော့တခုကောင်းတဲ့ growth ကလည်းထူပါပေါ့နော် okay what the fuck ဒီဂါကြီးလေ rocket pod fire fan နဲ့ဘာလဲမသိဘူးချုပ်ရခါတာပဲအနီအောင်ကွက်တီရောဟာရော action ကျွန်တော်မစီးဘက်တွေတော့မစီးဘက်တွေမှာကျွန်တော်ဘန်ဘူးပဲဝင်ပါဘန်ဘူးကချမ်းသာစီပေါ့နော်အဲ့ဒါကျွန်တော်မန်နိုင်ပါချမ်းသာစီကိုဘန်ဘူးရောင်းလာမသိwhat the ဒီမှာ match moves နဲ့ပတ်စံမရှိဘူး okay ဘန်ဘူးခုနကအောင်ဆိုတော့ဝယ်လိုက်မှာခုနကokay အဆင်ပြေပါဒီကျန်နေဘာမှမစော်လိုင်းကကြာနေပေါ့နော် okay ဘယ်ဝယ်ကောင်းဘယ်ရွေးကောင်းokay ဒီမှာကျွန်တော်ဂီယာတော့တော့ဟာဂီယာပါကျွန်တော်ဘယ်တော့နေလဲဂီယာတော့ဝယ်မယ်ကြောက် okay မှာခုံမုံပါတော့လားဝယ်တာခင်ရောင်းတာပါဝယ်မယ်ပြန်တွားမယ်okay မှာတော့တခုရဒီ green bee စီကိုမယူနိုင်ကြပဲကြောက်ဒီအသက်ပေါ့နော်အဲဒါတော့ဒီကောင် epic တော့ epic ဟိုဖြစ်လို့ပေါ့နော် epic စီမော်ပေါ့နော် okay ရောင်းလိုက် okay ဆင်းရပါ okay let's go ကျူတူအဲ့ဒါကျွန်တော်ဘန်ဘူးပဲတက်စားလိုက်တော့မယ် FBI ကကြာနေတော့ laptop ကလက်နေ okay ဒီမှာချလိုက်အောင်အစီလေးဒီနားလေးချတာ okay ဆိုတော့ဘယ်နှစက္ကန့်စောင့်လဲမသိဘူးသွားရှူလိုက်အောင်ခဏလေးပါနော် okay ဘယ်နှစက္ကန့်စောင့်လဲရှူလိုက်ဟို10မိနစ်ပါနော်10မိနစ်ရှင်းတော့ကျွန်တော်ဘာညာတငါလောက်လိုက်ဒီလို15စက္ကန့်ပဲကျန်တော့เนาะအဲ့မှာအပေါ်မှာတက်လာမှာအနီအောင်ကြီးလေးအဲ့ညရောက်အဲ့ဟိုခိုးလို့ရပါတော့ပစ္စည်းပါခိုးလို့ရပါတော့ကိုတော့ဘာရှောက်လို့တော့မရှူချောင်းမပြရစ်လိုက်မလို့ skip လိုက်တော့Okay ဒီလောက်ဆိုရတာပဲကျွန်တော်စီထဲမှာဘာအောင်ဆက်ပြစ်လောက်မယ်ဘာမှအောင်မစောသေးဘူးနော်ဒီမှာ final ဖက်အဲ့ on store ဘန်ဘူးပဲလို့ကျွန်တော်ဒီမှာမွန်းဘလွန်ဇွန်နဲ့မွန်းဘလွန်ပေါ့နော်ဘယ်လိုအဲ့လိုပဲပေါ့နော်ကျွန်တော်အရင် grow ကလည်း Hypno Bloom နဲ့ Dragon Bridge okay အဲ့ဒါကိုကားထဲမှာပြန်လိုက်တော့မယ် let's go ဝေးဘန်ဘူးရခုမယ်ဘန်ဘူးခုလောက်ရှိရပါနော်တွားရအောင်ပြရအောင်တွားရအောင်ဒီမှာတော့ကျွန်တော်မှဒီမှာ seat belt မှာကျွန်တော်ဒီ goose paper လို့ကြည့်တာပါနော်ဒါပေမဲ့ကျွန်တော်ဝိုးဘက်မှာတော့ဝိုးဘက်ကရှိတယ်ကုန်းမှာကြောက်တယ် okay what the fuck okay ဒီမှာဘာရှိလဲမသိချောက်မချင်းစက္ကန့်ဘာလဲမသိဒါကျွန်တော်ရေးလိုက်တော့မယ် okay ရိုက်ပေါ့နော်ဒီလောက်ဆိုဘာဖြစ်တော့ရှုပ်ချက်တွေခန့်နေရပဲ rocket မှာဖုံးနေရောဘာရောအနီအောင်လာပြဒီအဲ့ဒါမှဒီအဲ့လာကြီးပဲလာပြအနီအောင်ကြီးပဲလာပြန်လူကစိတ်ကမရှိဘူးကျွန်တော်ဘယ်လိုပြောရမလဲဗျ okay တွားရောက်လိုက်တော့မှကျွန်မ46စက္ကန့်40စက္ကန့်ပဲကျန်တော့ဘောနော်အမှန်ရောက်မှဖြစ်မယ်နောက်ချုပ်ကအတီးခိုးမယ်အတီးခိုးခိုင်းလည်းဘာမှမကျွန်တော်အပင်တော့ကျွန်တော်ဖြုတ်ပြပတ်နေတာပဲမဘန်ဘူးရောင်းလိုက်တာတဲ့တာမှ13000ဖြစ်သွားပြီပေါ့နော် okay ဒီလောက်ဆိုအဆင်ပြေပြီပေါ့နော်ဒီကောင်ပင်ညညကြခိုးမှကြဒီကောင်ပင်ညကြည့်လိုက်တာပဲလေမန်းကိုရဲ့ကျွတ်စင်တော့ရွှေအောင်နော်
လုံးဝလိုချင်တယ်ဒါပေမဲ့ဘာမဖြစ်ဘူးအဲ့မဲ့လို့စီတော့ဘာရောက်လဲမဲ့လို့စကားစကားကျွန်တော်စလီဟာ what the fuck လာ oh my god ယာငါလက်ကလည်းကွာရှုကီယာဆန်မင်းကီယာဆန်မ what the fuck ညမိုးချုပ်ပြီး oh no oh ညမိုးမချုပ်ဘူးနေလေမိုးချုပ်မ20စက္ကန့်ပဲလို့ oh my god မစကင်မရမရโอเคဒါတော့ကျွန်တော်ညရောက်တော့ကျွန်တော်အပင်တို့ကျွန်တော်ရေဖြန်လောင်းနေပါလေကျွန်တော်စပင်ကလာပါရှိတယ်ပေါ့နော်ဘာညာပေါ့ဗျာထက်ပြီးစကင်ပဲပေါ့ကွာโอเคအခုဆိုလည်းမနက်မိုးလေးဝိုင်းစင်တော့လည်းအဆင်ပြေသွားပြီပေါ့ဗျာဟိုဒီမှာကျွန်တော်ဒီအပင်ကိုခူးတာတော့များနေပြီကြာနေပြီပေါ့နော်ဒီမန်ဒီ apple ဒီ golden အစီကိုအတီးကိုခူးတာပေါ့နော်ကျွန်တော်2မိနစ်လောက်ကြာပါခူးတာတုံတော့ဟိုပါမယ်ဒီများစင်တော့ကျွန်တော်တို့ဆော့တဲ့ကောင်တွေကိုပြောတာပေါ့နော်ဆော့တဲ့ကောင်တွေလည်းကျွန်တော်နဲ့တူတာပါဗျာဒီကိုကျွန်တော်ရောင်းဘယ်လောက်ပဲရမလဲမသိโอเค what the fuck တောင်ကျော်ပဲရတယ် what oh my god အဲ့လောက်ပဲရတာဟာမိုက်ပါကွာငါဒီလိုအစီလိုရင်းလိုက်ရကွာလုံးဝလိုချင်တယ်ဒီ APC တော့မှတော့ကျွန်တော်ဒီကုတ်တုံးလို့ရထားတာเนาะကုတ်နာမည်ကတော့ green bean seed ပဲဖြစ်ပါတယ်အကောင်ကြီးတွေပဲเนาะဘာသာအကောင်ကြီးတွေပဲအဲ့ကောတော့ကျွန်တော်တို့ဒီ green bean seed APC ရရပေါ့เนาะဒါပေမဲ့ तू အချိန်ကတ်တဲ့နဲ့ဆိုတော့ကုန်လောက်ပြီးတော့လဲကျွန်တော်လည်းထင်တယ်ပေါ့เนาะဘာဖြစ်လို့လဲဆိုတော့โอเคဒီနေ့ဗီဒီယိုဒီလောက်မှပဲကျွန်တော်ဆုံးသက်လိုက်ရအောင်เนาะကျွန်တော်ဂျိုင်းပေးဖြစ်ပါတယ်နောက်ဗီဒီယိုမှာအားလုံးဆက်တွေ့မယ် bye bye